ကျွန်တော်အားလုံးပေါ့နော်အရင်ဆုံးကျွန်တော်ပြောပြချင်တာပါလဲဆိုလို့ရှိရင်သင်တို့ကအခုဘဝမှာပေါ့နော်သင်တို့ရဲ့အတ္တတာရဲ့တကူအကြီးဆုံးကာလကိုရောက်နေတယ်ဆိုတာကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်အရင်ဆုံး။ဟိုကဒိဋ္ဌာမိကျင်မှာထားမိမယ်ပေါ့နော်။ဒါပေမဲ့အတ္တတာရဲ့တကူအကြီးဆုံးကာလကိုကတကယ်ရောက်နေတာဖြစ်တယ်။ဖျားရှင်ရဲ့တကူတကူတော့အရှိန်နဲ့လုံးလုံးနေတယ်။အဲ့တော့ကျွန
ူရှိတယ်ဒါပေမဲ့သူဝတ်ထားတဲ့အဝတ်တွေကလည်းစုပ်ပြဲနေပြီသူရဲ့ခြေထောက်တွေကလည်းသွေးကျေဥနေတာပေါ့နော်ပြီးနေတာပေါ့အဲ့တော့အဲ့ရဲ့ဘိုးကြီးတယောက်ကအရန်လှပတဲ့တောတောကိုကြည့်တယ်မှာသူကလမ်းလျှောက်တယ်အဲ့တော့သစ်ပင်ကြီးကအရန်မြင့်လမ်းမြင့်တယ်ကြီးလဲကြီးတယ်အဲ့တော့ဒီအဲ့တောကိုကြည့်ရအလင်းရောင်နေရလဲတအားအလင်းရောင်နေရလဲတအားလှတာပေါ့နော်အခုကျွန်တော်အနောက်မှာပြရားတဲ့အရာဆိုတော့ဒါတောအုပ်လို့ပြောလို့မရသေးဘူးပေါ့အဲ့တော့အဲ့ဒါသစ်ပင်တွေကတအားမြင့်နေမြင့်နေဒါကကြီးလဲကြီးရဲ့တော့အဲ့ဒီအပြင်အလင်းနဲ့နေရသူ့ရဲ့စိတ်ထဲမှာငြိမ်သက်ခြင်းကိုခံစားစေတယ်နောက်ပြီးတော့မျက်ရည်ရဲ့အတန်တွေလည်းကြားရတယ်ပေါ့နော်ကျွန်တော်သချင်းဆိုတန်လို့တော့ကျွန်တော်မသုံးချင်ဘူးနောက်တော့ဆူလဲမဆူညံဘူးဒါစာကလေးလိုမျိုးအရန်မဆူညံဘူးပေါ့နော်တစ်ချက်တစ်ချက်ဟိုမပြီးလို့ရှိရင်ငှဲ့တွေကတကောင်နဲ့တကောင်နဲ့ကိုသူတို့ကကျင်းညာနေသလိုမျိုးပေါ့နော်ဆက်တွယ်နေသလိုမျိုးထင်ရတယ်။သူကတလန်းချင်းစီသူလျှောက်လာတာပေါ့နော်။သူအရင်သူအတိတ်မှာကြုံခဲ့တဲ့အထူးသဖြင့်မနေ့ကကြုံခဲ့တဲ့သူ့ရဲ့နာကျင်မှုတွေသူမခံစားရပဲနဲ့။အဲ့ဘိုးကြီးကတလန်းချင်းစီလျှောက်လာတယ်။သူ့ရဲ့အဝတ်တွေသူ့ရဲ့ခြေထောက်တွေကိုကြည့်ကြမယ်။သူကခက်ခဲတဲ့ကာလကိုဖြတ်တန်းခဲ့တယ်ဆိုတာကိုသိကြတယ်။သူ့အထဲမှာပေါ့နော်ခံစားချက်တွေကယောနေတာ။ထူးဆန်းတယ်ဆိုတဲ့ခံစားချက်တွေ။နောက်တော့သိကျင်တာပေါ့နော်။ဒီတော့ဦးကြီးနဲ့ပတ်သက်ပြီးဘာလာမလဲဆိုတဲ့အရာသူသိကျင်တာလေ။နောက်ပြီးသူကြည်နူးမှုလည်းသူခံစားနေရတယ်ပေါ့နော်။ဘာခံစားလို့ခံစားမှန်းမသိဘူး။အဲ့ဒီအချိန်မှာသူဘာသွားတွေ့လဲဆိုလို့ရှိရင်စစ်တူရဲနှစ်ယောက်ကိုသူသွားတွေ့တယ်။ဟိုအဝေးကနေပေါ့သူ့ကိုစောင့်နေတဲ့စစ်တူရဲနှစ်ယောက်ပေါ့နော်။အရန်မြင့်တဲ့ငင်းနေပေါ်မှာထိုင်နေတဲ့စစ်တူရဲနှစ်ယောက်ပေါ့။တယောက်ကအရန်မြင့်တဲ့အမျိုးသမီးတယောက်ဖြစ်တယ်။သူ့ရဲ့ရွှေဝါရောင်စပင်းအရှိကြီးကိုသူကကြက်ဆက်ပြီးကြက်ထားတာပေါ့နော်။ဟိုခါတော်ကြော်တာပေါ့နော်။သူ့ရဲ့အမျိုးသမီးစစ်သူရဲတယောက်ပေါ့နော်နောက်တယောက်ကတော့ဒီခန္ဓာကိုယ်တကယ်ကြန့်ခိုင်တဲ့အမျိုးသားစစ်သူရဲတယောက်ပေါ့နော်သူ့ရဲ့ဒီပတိုင်းမွေးနဲ့မုတ်စိတ်မွေးဆိုလဲအနီရောင်အဲ့တော့သူတို့နှစ်ယောက်ကအတန်တန်နေနေပေါ့နော်ဒီအဖိုးကြီးအနာကက်လာမှာအတန်တန်နေနေဘာပြောလဲဆိုလို့ရှိရင်ကြိုးဆိုပါတယ်စစ်သူရဲငါတို့မင်းနဲ့ပတ်သက်ပြီးငါတို့ဘုံယူရဲဆိုပြီးတော့မှပြောတယ်ပေါ့နော်အဲ့ဒါနဲ့အမျိုးသမီးကအရန်ကိုချိုမိန်တယ်လို့တကယ်ကိုတကိုးပါတယ်လေသာနဲ့ဘာပြောတယ်လဲဆိုလို့ရှိရင်အခုကျွန်တော်ပြောခဲ့တဲ့စလုံးပေါ့သင်ဟာသင်ရဲ့အသက်တာမှာတကိုးအကြီးဆုံးကာလကိုသင်ရောက်နေတယ်ဆိုပြီးတော့မှအဖိုးကြီးကိုပြောတာဖြစ်တယ်အဲ့ဒီအချိန်မှာစစ်သူရဲ့လူကပေါ့နော်မြင်းဘောကနေစင်းပြီးတော့မှအဖိုးကြီးရဲ့ဒီဘက်ဘယ်ဘက်ပခုံးသူ့ရဲ့ညာဘက်လက်နဲ့သူစုပ်ကင်လိုက်ပြီးတော့မှဘာပြောလဲဆိုလို့ရှိရင်သင်ဟာရှင်ဘီယံယေရှုခရစ်တော်ရဲ့တဘိုးအကြီးဆုံးစစ်တပ်ထဲမှာသင်ပါတာဖြစ်တယ်။သူ့ရဲ့နိုင်ငံကဘယ်တော့မှဆုံးခြင်းမရှိဘူးဆိုပြီးတော့မှစပြီးပြောတာပါနော်။အဲ့တော့အဲ့ဒီအချိန်မှာအပူကြီးကဗာတိလိုက်တယ်ဆိုလို့ရှိရင်သူတိုက်နေတဲ့ဒီစစ်ပွဲဟာအဲ့စစ်ပွဲထဲမှာသူကဘယ်လိုမျိုးပါလဲဆိုလို့ရှိရင်တဘိုးအကြီးဆုံးစစ်တပ်ရဲ့အဝင်ဖြစ်တယ်ဆိုတော့သူ့ကိုယ်သူသတိထားမိတယ်။အဲ့ဒီအချိန်မှာပါနော်ကျွန်တော်တို့ရဲ့ဒီကောင်းကင်နိုင်ငံတော်ရဲ့စစ်တပ်ကဆိုရင်ကျွန်တော်တို့စစ်တပ်ရဲ့သုံးဆွဲတဲ့လက်နက်ပေါ့ကျွန်တော်တို့ဒီမြေကြီးပေါ်မှာဝิญဉ်တိုက်ပွဲဝင်တယ်လို့ကျွန်တော်တို့ပြောရဲဆိုတဲ့နေရာမှာကောင်းကင်ကနေကျွန်တော်တို့စစ်ကူတဲ့အချိန်မှာအဲ့ဒီစစ်တပ်ကအင်မတန်တကူးကြီးတဲ့စစ်တပ်ဖြစ်တယ်ဒီလောကကဘယ်နိုင်ငံကိုမှဘယ်စစ်တပ်ကိုမှဒီလောကီဘယ်ကိစ္စအောင်မှလောကီဘယ်ရှင်ဘီယံကိုမှမကြောက်တဲ့စစ်တပ်ဖြစ်တယ်ရန်သူရဲ့အမှုရာတွေအားလုံးတမဟုတ်ချင်းမှပြောင်းလဲစေနိုင်နောက်ရှင်ဘီယံရဲ့စိတ်နှလုံးဟာထာဝရဘုရားရဲ့လက်တော်ထဲမှာရည်ချောင်းလိုပဲဖြစ်တယ်။အရာခက်သိုံပြုပြင်နိုင်တယ်။တော့ဒီအကြောင်းကိုလည်းကျွန်တော်တို့ကျမ်းစာမှာတွေ့ရပါတယ်။အဲ့တော့သုတ်တန်ကျမ်းအခန်းကြီး27မှာလည်းတွေ့ရတယ်ပေါ့နော်။ဒါကျွန်တော်နည်းနည်းလေးကျွန်တော်ပြောပြချင်တယ သုတ်တန်ကျမ်းအခန်းကြီး27မှာဆိုရှင်ဘီယံစိတ်နှလုံးကြီးရေချောင်းကဲ့သို့ဖြစ်၍ထာဝရဘုရား၏လက်တော်၌ရှိသဖြင့်အလိုတော်ရှိသည့်အတိုင်းလှည့်စီတော်မူ၏သူရဲ့အကြောင်းပေါ့နော်အဲ့တော့လောကမှာဘယ်ရှင်ဘီယံမဆိုပေါ့ဘလောက်ပဲအားကြီးတဲ့ဘလောက်ပဲစိုးသွမ်းတဲ့ရှင်ဘီယံမဆို
through your thing along with Tower up here, let on my ye town with Tower up here, Pibian Yai. So, Genoa, the RGS sit at John Nalegam. I a boy, I a chamber to Naleg or do you the Pimamuli, do you our Nani the Muya in Mavano? Apo need a Yarima. Now, Biro, Babio the Lesoloche, every sit to Yavano. Sit to Yav Babio Lesoloche. A boy of Babio Lesoloche, the Mijiboma, Jonji to Yavano. When you die well, but you die am less wrong, but you draw. Nidwa mi dana wa no, show ning jen a tan uwe, thura nidwa mi dan mi ro ma, ni jare wa no, blu sitai ya ma mati yu, an ea po yu ba biwa ma le soe, ba biwa le soe, na luri yu sitai tabo, ten biwa so bi biwa bi ro ma, shui yang kabangu, sitai de situ ya yu sitai kabangu, po yu be lai de, ea po ya ea kabangu, takare tu, da lai da ne, tu a ba shi le soe, tu lune diyao lu nubyo mu le, tu ya a tai yu nubyo jine, tu takare tu piang piang kan za la le, Now we nearly only a nearly at down, do I catch into Nali line? Nearly a ball solution. Chamia, dear one, or sit together, Nare, or treat only a nearly a gown, a gown, one. Now being the two nearly a Jesus or Chimuan, you know, a poor you Chimuan Binia, do you have one? Now Tesla, Emma, a poor year, but a mouse on to lower me down, I sit together down in it to lower me a ballet solution. ပလေခြင်းဟူရအောင်လောရမှာဖြစ်တယ်အဲ့ဒါမလို့ဒီနေ့ကျွန်တော်ဒီစစ်သူရဲ့စီးပွားပေါ့เนาะကျွန်တော်ဝင်ရမယ်တဲ့မှာကျွန်တော်ရရဲ့ယူပါယုံနေတဲ့နေရာနေပေါ့เนาะယူပါယုံကဘာလို့အရေးကြီးလဲဆိုရင်ကျွန်တော်ပြောတာတရားရှင်ကဘာသာစကားပေါင်းဆုံးပြောတတ်တယ်နောက်ဒေါက်တာရောဘတ်လာဒန်သမိုင်းပညာရှင်ကဘာပြောလဲဆိုတော့တရားသခင်ကဘာသာစကားပေါင်းတန်ပေါင်း 9000 ပေရှားအခန်းကြီး 67 ကျွန်တော်ပြောပြမယ်နော်ကျွန်တော်တို့အပြင်လူရှိတယ်အတွင်းလူရှိတယ်ကျွန်တော်ညီမကောင်းဖြစ်တယ်ဆိုတာဒါအပြင်လူနဲ့ဆိုင်တဲ့အရာပေါ့နော်လူကကောင်းကြိုက်တယ်ဖြားနာတယ်ဒါပေမဲ့အတွင်းထဲကဝိညာဉ်ကအတွင်းထဲကဝိညာဉ်ကသူကခံစားချက်တွေရှိတတ်တယ်အဲ့တော့ဒါကိုမြန်မာလူမျိုးကတော့ဒါနားလည်ဖို့ဝိညာဉ်ဆိုတဲ့အရာကိုနားလည်ဖို့တချို့ကခက်တတ်တယ်ပေါ့နော်ဝိညာဉ်ဆိုတဲ့နေရာမှာခံကျမ်
know anger, Doda Winnie. So Genoria Balu Tinda the Lazo Shinley. Dario Sadiwe, Kanzaja, the emotion evalu Tinda. Area Winnie's Yanni landed there, so General Mati Ubama John Namuna Yuli Babiara. Genoa Kana Gurema, the Murin Pilu one, or Tokwebu, no, the flu war. Flua attached you Lanjaune, the virus got Winwaras of us. Erotino Kana Guapoma Lomolodo. I mean, Dikanago Poma Lomolo de Haviani Lales or Apiani Lara Pide. Outside source Gani Lara Wano. General Saint Lowale Luwe, General Say Kanza, the Poma Mohobuzo, Apiani, Winiani, Lare Yari Shi.
spirit of fear. ဘုရားသခင်ကြောက်တတ်သောစိတ်တဘောကိုမြမကျမ်းစာကစိတ်တဘောလို့ဘာသာပြန်မိမယ်။မူရင်းရေးသားမှာအဲ့ဒါဝိညာဉ်လို့ပဲရေးတာ။တရားသခင်ကကြောက်ရွံ့တဲ့ဝိညာဉ်ကဘုရားသခင်စီကမလာဘူး။ဘုရားသခင်စီကလာတာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကယဉ်တဲ့ဝိညာဉ်ဖြစ်တယ်။အဲကြောက်တတ်တဲ့ဝိညာဉ်ကဘုရားနေလာလဲဆိုရန်သူစီကနေလာတာ။ချောလူမင်းကြီးပေါ်မှာစိုးတဲ့ဝိညာဉ
winning there, the chokans are there, Piatakin, the Malare, the Don Tinorap, Yamido, Taito Waman, Ninto Waman, so Nalibu Rapid. Nima, one of Yoga Boo, Shanai, the Luva, no. The chokans are there. Tinoru, Pissy, the Kanzaja, the ball. Tinoya saying the low Kanzaja, my John is Ramashu. Damn it, John and Winya, Tino Labido, PZ there, Taikitis, Red Chima. เออจนเอาสิ่งนั้นลงอ่ะจောက်ยွန့်ตัดละใช่ไหนเออจนเปียๆไปเนาะเออဒီမှာဗာဘိုင်းပါလဲဆိုလို့ရှင်ပြာရာမှာပေါင်းတရပူပေးမယ်တဲ့เนาะပေါင်းเนาะခေါင်းမှာပေါင်းတဲ့ခေါင်းပေါင်းပေါ့เนาะခေါင်းပေါင်းခေါင်းပေါင်းတရပူလိုမျိုးအလှပေါင်းနဲ့အရာအဲ့တော့ကျွန်တော်တို့ကဒီပေါင်းတရပူဆိုတွေ့ရခြင်းမှာဥရောပဥရောပထုံနှန်းစင်လာနေပေါ့เนาะအဲ ครอนบ่ดีตรพูโลမျိုးตั้วပြီးတော့มามีเสียจริงตรุ่ยดิอาชีเลยบายบ่เนาะยีนี่แหละอย่าทาบันเนาะอะคิมเจ็งบาชิมาบิวตี้โหลပဲบาตาเปลี่ยนเลยเออดิแอมพลิฟายโหลบารู้มาทาบันโหลบาตาเปลี่ยนเลยดิโหลမျိုးข้าวมาบ้องเนี่ยป้องบ่เออหล่าได้ด้วยจังตรุ่ยสะลงเนี่ยอดิเปียหล่าปะจินโหลเลยอดิเปียอ่ะเลยเออข้าวป้องบ่เนาะข้าวมาดิยินจิมุอดิดิชิบาเลยเนาะดิเจรุ่ยเนี่ยเสร็จหน่วยเลยดิမြန်မာနိုင်ငံเนี่ยนี้อินเดียနိုင်ငံ
lumio bounce ya shit. So alum you Jibrohi Malay Gong Bong shit. Janza my Jibrohi a gong bong John from your jan can in a session of Pobya. That the naked way, Google Luba my Jai B shall yar, not phone me. Emma Pobya die, then swear ya. So the gong bong jounge on the nephew yard. Gong bong ah. กิมเจียนก็กิมเจียนไปไปมาတော့หล่ปะจินโลบาตาเปลี่ยนน่ะบ่บิวรีบ่ดาใบแม้ซื้อว่าวอทเลียบ่เนาะเสียเนี่ยกองบ้องเนี่ยสะลงอ่ะยังสิเนี่ยตั้วก้ายังก่ายอยู่เยอะเลยตะโกบ่อะหล่าบ่รู้กองบ้องรู้เว้หล่ปะจินโลไม่ยอมจีไปแล้วอุปมาเสียอายามาหล่ปะจินโลไม่ยอมจีไปแล้วเสียอายามากองบ้องเนี่ยบ้องตรบปูโลไปยอมจีแล้วบ่เนาะเออตะชู่จังก็ปัญญาရှင်เนี่ยเออจังก็บาตาเปลี่ยนได้ลูกอ่ะหล่าบ่รู้เสียอยู่จ้ะตันแล้วบ้องต
shin be through all the general rule, and general rub up the less when you brought it. The other king and shima, general rua, you brought it. Hello, shin be through over a sapatamaza, a canyon, a canyon pumale, general pare. The Missy Day, she get. Jibrohi Muse Ray John and Jore. Now Gary Jamma Lepar. The other case, she might general rule, she be in the Jibrohania, my canary. Well, Gary Jan, can you take a Kanga Naru Chowdu, not Kanga Chowbo to the Bim Bim, Gary Jan, can you not Kanga the same, my lepar? General Raj, Jibrohi, if you did it, Jamahonga Lama Roli. Jibrohi is a Lurailo Lumiawa, or Jibrohi Galu Zuba. Now we met General Jesuit or Abin, Domestic Galale, Yau Layau, General Jibrohi, New Gatwara. Don't you do all the way Jibrohi Kitchen, General Jonja, the priesthood of believer, General Court, the priesthood of saints, Bono, General Atenoa Yongi Jagale, Alu Yongila. A Solora Debea, clergy, ne, layman, Mono, Pudus and Ludane, the Bulukole, Tatana, Bangwin, Ware Dusra, Machine, Christian Adima. Yongji Duraya Piaya Amuro Samu Jibro Haiti Pit. Now General Alwa Tiana Diado Madu Amuro Sound Apple. Alo Jolo di Alodi Maloa Lutina Suramo. Neither do Wapia for a lodi general Lome. I met General Alwa Amuro Samu Pia Amuro Sound as Renyama. Pia the King Wu General Saf Lobo General Alwa Cordin Khan. Jana Ma General Bini Lepide. Longa Ma General Osuma Bini Pit Aquana Nevo.
Piloshin, the other can see much, and I see come as you bro hate it. So Shimbiania, my Jibro Hadiama, General Ru, Canada, you should credo. Now, Missy, she did, Jibro hate me with it, General. I don't know, Nalia, no. I tell her, Jibro hate you, General Jabba, and bring a Jibro hate a willow, a whistle mono. Where they are in Yashi, 8 imagine of Babajan, a palace of Dine, founder of who are down to an election of Babajan. I'm look from your agent, can in a session. Jesus will be in Java, no? Come your agent, can in a session, ma? A kang and nickel, no, a kang and nickel, thing a cool arrow knife. For glory and for beauty. No, di chamyawa jan kan ni 28 ma ai salon ga de jing thamaka bo no. Para phit de. ကံငယ်40မှာလဲအာရုံဒါရုဒီဘုံဒီကိုထင်ပေါ်စေခြင်းကအဲ့တော့အင်္ဂလိပ်ရှမ်းစာအောင်မှာတော့ဘယ်လိုပြောလဲဆိုတော့ဖျားရှင်ယေဘရဟိတ်မင်းဝတ်လုံးဘာလို့လောက်ခိုင်းတယ်လဲဖျားရှင်ဘာလို့အစ်မတန်ဈေးကြီးပြီးအစ်မတန်တန်မိုးရှိတဲ့ဝတ်လုံးပေါ့နော်အဲ့မလို့ကိုယ့်ကိုထိုက်တန်တယ်ဆိုတော့သိပါဒီသင်တော်ကယေဘရဟိတ်တွေဖြစ်တယ်အဲ့တော့အဲ့တော့တချို့ကကိုယ့်ရဲ့ထိုက်တန်ခြင်းကိုမ
Palu masuk yang kain dah. Aku dah siap solu biawa. Tiba jua mila siap solu abg orang itu hold. Cakalu ini biawu ya, no? Abg orang le. Kalau mau media juga, tuan yang beda. Ayah ikut cai. How dey? Hah? Aroh dah jangsa baru dah. Ma, jenaruh si mada malay bawa. No, si mada caw nasi guma bai luka seni nasi guma le bawa. Aroh jenaruh pabiam, no? เออจำนวนพับยามเนาะข้างเงินนั้นสักสิ่งอันนี้อวบอภูนัยเดอเบจ้าสูงยาดนี้เนี่ยตอนนี้เป็นโนดีเบดูดออาพิ้งจีวาดีกูสิ่งจีนเอาไม่จ้าล่ะทุกเป็นโนดีเอาเลยไม่ล่ะชีพเสียจังอ่ะมึงยังไม่เว้นทุกตอนเลยฟงจีดอชอลโมมินจีอวบดีทุกเป็นเด็กเป็นมีอีอวบกูไม่มีวะไม่มีหู งาสุยอามาชอลโมมินจีอวบเออทุกเป็นเด็กเป็นอวบดามยามามุบิวไลเดอวะเนาะกลูรีก็อะไรกลูรีคาบอกลูเลตัวเนี่ยทุกชอลโมมินจีวุ่นลงเย่บงอ่ะนาวดันนี้เปล่าไหมทุกชอลโมมินจีวุ่นลงเย่ลาบาจีอ่ะตัวบงเนี่ยลาบาจีเนี่ยมีนั่นสั่นเลยบงนัวลาบาที่เป็นเด็กเป็นลาบาจีที่เป็นเด็กเป็นบงมันมีอยู่ตอนนี้เป็นลิลิสก่อนเนาะ ไอ้ยันลาลงอาจีละไอ้เป็นเนื้อสูตรเช่นบามาแต่มุมมิชิดูที่อะไรนะบามาแต่มุมมิชิดูที่อะไรสูตรได้เปล่าที่มาบายีร่าเลยสูตรเช่นตัวอารมณ์เลยไม่รู้บุนเอาเป็นไอ้ตอนนี้ไม่รู้เช่นมีเวียสีดวามะน้องมันเนี่ยเป็นสูตรมีเดียร์เราอยากตัวไหนเนี่ยแต่ไอ้เป็นผิวเสียงบาลูด่าเลยสูตรเช่นลาป้าเราดิชอลโมมินจีอ่ะวุ่นลงเราเลือดดูดีแท้เบียร์วุ่นลงโชคเดือดดูสุรากะแต่ไหนงานนี้ดีดีวะเนาะ นายงานนี้ดีดีมาบีเอ็นเอชี่เดียนายงานนี้ดีดีมาลูกชี้จ้าเลยนอดีเนี้ยแค่ส่วนนี้แต่ช่วงบีเอ็นนายงานนี้มาฮอดเอาเราตั้มร้ายตั้มร้ายกรอดีกว่าเนาะคือตั้มร้ายทรัมมี่มิวดี้มิลลอนี่อาทรัมม์เนาะทุกเว็บมันอวกกูดีไซน์สุดเลยดีไซน์น่ารักใช่ไหมทรัมกับว่ามาเด็กเกตโตบาร์เลยสุดเลยดีกว่าเนาะทุกเนี่ยไลน์เดียร์ยาวสวยอะไรวะเนาะอะไรที่ยาดขี้ยาบาลูด่าเลยสุดเลยใช่ไหม
ဘာဝတ်ဖို့မစွေးနေတဲ့ဝတ်ဖို့မစွေးနေဆိုတာဘာပဲဝတ်ရတယ်လို့ပြောတာလားဟောဘူးဘုရားသခင်ကသူဘယ်လောက်တောင်မှသူတောင်းနှင်းပင်ကိုတောင်မှဘယ်လိုဆင်တယ်လဲဆိုတော့ဘုရားသခင်ပြောလာတာဖြစ်တယ်အမလို့ကျွန်တော်တို့ကထိုက်တန်တာဖြစ်တယ်အာမင်အမလို့ရောက်တိုင်းပြောလိုက်ပါနော်ငါထိုက်တန်တယ်လို့ပြောလိုက်ပါ အဲ့မလို့ကျွန်တော်ပြောပြချင်တာပါလဲဆိုရင်ဒီတော့အကောင်းဆုံးနေနဲ့ထိုက်တန်တာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အမြင့်ဆုံးတရားသခင်ဘုရင်တကာဘုရင်ရဲ့သားတွေသမီးတွေဖြစ်လို့ဖြစ်တယ်အဲ့မလို့ဆီယာမရေဂျီနာဘရက်ကစာရေးဆီယာမှာပါသူအမှုတော်ဆောင်မဟုတ်သူကဘာပြောလဲဆိုတော့ဘယ်တော့မှအိမ်မှာတဲ့တစုံတစ်ခုအတွက်သုံးမယ်ဆိုပြီးတော့မသိန်းနာနဲ့ဥပမာရှိတဲ့ဟာဥပမာဆိုရင်ခမင်းစားစပွ
ဒီမှာကိုယ်မှာရှိတဲ့ဟာပေါ့နော်အမျိုးသမီးရဲ့ဆိုကိုယ့်ရဲ့ဖနက်တွေနော်ဒေါက်ဖနက်တွေပဲဖြစ်ဖြစ်နောက်ပတ်စံအိတ်တွေပဲဖြစ်ဖြစ်အဲ့ဒါဖြစ်ဖြစ်ဆိုတော့ အမျိုးသမီးရဲ့ဆိုကိုယ့်ရဲ့ဖနက်တွေနော်ဒေါက်ဖနက်တွေပဲဖြစ်ဖြစ်နောက်ပတ်စံအိတ်တွေပဲဖြစ်ဖြစ်တရားသခင်ကိုယ်စင်ရင်တဲ့ဟာကိုအကောင်းဆုံးဝတ်ပါတရားသခင်ကိုယ်ဝတ်စေတယ်ဒါပေမဲ့အဲ့လိုပြောလို့ပေါ့နော်ဟိုသာသနာပြုတဲ့အချိန်မှာခက်ခဲတဲ့အချိန်မှာဥပမာတောင်ပေါ်ဒေသတွေသွားတဲ့အချိန်မှာအော်လမ်းနေကျန်းတဲ့အချိန်မှာနော်ဘွက်တော်ရဲတိုးရမယ့်အချိန်မှာဒေါက်ဖနက်
ကျွန်တော်ပြတဲ့အသေးပြပိုင်းဆိုသင်ကောင်းစားရဲ့အရာသင်ကိုဘုရားရှင်ပေးတဲ့အရာသင်မှာအပြစ်မရှိဘူးဖြစ်တယ်အဲ့ဒါကိုနားလဲဖို့လို့ကျွန်တော်ဒီလိုပြောရင်နားလဲလားမသိဘူးတရားရှင်အသင်ကိုစင်စင်ရင်စေခြင်းလို့ဒါလောကအပြင်းမိုင်းတဲ့အောင်ကျွန်တော်အရင်ပြောမယ်အရေးကြီးတာအပြင်းမိုင်းတဲ့အောင်အပြင်းတဲ့အောင်ကျွန်တော်ပြင်လာအပြင်းမိုင်းတဲ့အောင်မှာသင်ကိုလှစေခြင်းလို့ဘုရားရှင်ပေးတာနော်အ
ကျွန်တော်တို့ဆရာဘယ်သူလဲဆိုတော့ပြားကြောင်းနေလိုက်ပြားသခင်ဝတ်ပြုမဲ့အချိန်အိမ်မှာဆူတောင်းတဲ့အချိန်ပဲဖြစ်ဖြစ်တချို့တွေဆိုလို့ရှိရင်ဘာလဲဆိုတော့ကောင်းကောင်းမဝတ်ကြဘူးပေါ့နော်အဲ့ဒါမလို့အရင်တခါဆရာမဖက်စီအယ်ဖယ်တန်နော်ဆရာမဖက်စီနော်ဆရာမကူလာမဟုတ်ဘူးချက်ဝင်ရကြကူလာနဲ့ဖက်စီနဲ့မှာပါကျွန်တော်တို့ဆရာဘယ်သူလဲဆိုသိသူလား เซียมาเป็ดซีอ่ะเซียมากูล่ะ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 เซียมาเ
tan so ywa de awut de wut ja ta cha ho a pye ma ta cho niya de twa me a lou twa shao me a lou twa me da mo ho ko ye de da da mo naingan do a sin a chi ye ga de ne twi me so a kaung kaung kwa pye sin ya ko ma ma shi lo mo ho shi ye da ne ta cha niya ma so no a kaung pye sin na de da me phya shi ko twa me so lo shin bo long in ji wut twa de a ro ho bo lo kho le ဒီပြောပါတော့ဝတ်ကြတာပါတော့အဲ့တော့တရားသခင်ကဘာဖြစ်စေချင်တာဆိုတော့လှစေချင်တယ်သူရဲ့လူတွေကိုဘယ်လိုဝေးရမလဲဂျစ်ဘရိုဟိတ်တွေသူရအမှုတော်ဆောင်နေဆိုဘယ်လိုဝေးရမလဲဆိုတော့စံချိန်တအားမြင့်သွားကြည့်တယ်ဂျစ်ဘရိုဟိတ်တွေစီမှာတောင်းဆိုရရအဲ့တော့ဘုရားရှင်ကဘာလဲဆိုလို့ချင်းသင်္ကြန်ဒီဇိုင်းနာတွေကိုဒီထွက်မြောက်အကြံအခန်းကြီးနဲ့ဆက်ချက်မှာဘုံဂလိုရီဘုံတင်ရှားဖို့ရဝတ်တ
for glory. Piatakin Massinu, Mapuna Jazama Gridoshi, Piatakin Sim. A Grido general activated Bolo, a Piloshin for beauty, Slavoya to add it. Paloa Malay solution, Sanshin or Wogu. Lowe, be Sanshin or Willow de Maji, and all that. To what is Sanshin see a Willow led to a Debea? A Debea Bale solution, a Gibrohidia, a Wogu will I detima.
ตัวอาตันရှင်เนี่ยอดิเบียพระยาทခင်ตัวตีตันเผยท้าเลยสรุปอวดမျိုးဖြစ်တယ်အဲ့တော့အာရုံဒီငါရှင်မှာယေဘရဟိအမှုကိုဆောင်ရွက်ရတော့အခွင့်ရှိပြီသူ့ကိုတန်ရှင်းစေခြင်းကတွေ့လားတန်ရှင်းစေခြင်းကအာရုံကိုတန်ရှင်းစေဖို့အဒိဗျအဲ့အဝတ်မဝတ်လို့ရှင်အာရုံဒီမတန်ရှင်းဘူးဆိုတဲ့အဒိဗျတော့ရောက်တယ်ဒါဓမ္မဟောင်းရှုတော်အောင်နေပြောပြတယ်ဒါပေမဲ့တမန်တော်တွေကလူတွေမလိုဘူးတော့ကျွန်တော်ပ
တဲ့နှလုံးသားဖြစ်နေတာကောင်းတဲ့ဟာတွေရှိရတဲ့အတိုင်းဘုရားသခင်အတွက်ဆိုကျွန်တော်တို့ကဟိုကောင်းတဲ့ဟာကိုမပြင်ဆင်ဘူးဟိုတခြားလူတွေအတွက်ဆိုရင်ကောင်းတဲ့ဟာကိုပြင်ဆင်နေဆိုဒါဒီနှလုံးသားရဲ့ပြဿနာဖြစ်တယ်အဲ့လိုတင်တော့ထိုက်တန်တာဖြစ်အဲ့ဒါကိုသိဖို့လိုဟုတ်လေအဲ့တော့အဲ့လိုမျိုးအဝတ်ကိုလုတ်ဖို့ရန်အတွက်ငါပေးသောဉာဏ်ကိုရသောမြန်မာလိုကဉာဏ်ကိုအင်္ဂလိပ်ကတော့ the spirit of wisdom ဉာဏ်ပညာကိုပေးတဲ့ဝိညာဉ်အဲ့ဝိညာဉ်နဲ့ feel တဲ့ပြေဝစီပါတယ်ဉာဏ်တန်ရှင်သောဝိညာဉ်တော့အမျိုးမျိုးလုတ်လုတ်တယ်ဉာဏ်ပညာကိုပေးတဲ့ဝိညာဉ်အနေနဲ့လည်းတန်ရှင်သောဝိညာဉ်တော့အလုတ်လုတ်မယ်အဲ့ဝိညာဉ်တော့ designer ကိုဖြည့်မှာဉာဏ်ပညာကိုသူ့အထက်မှာအကုန်ဉာဏ်ပညာနဲ့ပြည့်သွားဖို့ပညာရှိအပေါင်းတို့ဒီထိုဝတ်ကိုလုံးဝမယ်အကြောင်းမှားထားရမည်လောရတဲ့အဝတ်တွေအမှရင်ဖုံးနေသင်တိုင်းနေဝလုံးနေခြေလေတဲ့အင်ကြီးဘောင်းနော်ကပန်းအဲ့တော့အဲ့အရာကနေစပြီးသင်ရဲ့အကူအာရုံနဲ့သူ့ရဲ့သားတို့ဒီငါးရှိမှယေဘရိအမှုကိုစားမိကြအောင်တန်ရှင်သောအဝတ်ကိုလုံးစေခြင်းကအဲ့တော့မှရွှေတွေရေဒနာတွေအများကြီးပါတယ်အမှဒီနေ့ကျွန်တော်ပြောပြချင်တာဘောင်းအကြောင်းကျွန်တော်ပြောပြချင်တယ်အဲ့တော့ဘောင်းကဘာမှပါမလဲဆိုလို့ရှိရင်အဲ့အခန်းငယ်36မှာရွှေစင်သင်းချစ်ကိုလည်းလုပ်၍တော့သင်းချစ်တစိမ့်ပေါ်မှာအခေယတင်တကယ်သူထာဝရဘုရားတန်ရှင်းခြင်းဟုအခေယတင်၍အဲ့သင်းအဲ့တော့ဒီသူကပါလဲဆိုတော့နှဖူးပေါ်မှာဒီခေါင်းပေါင်းပေါ့နော်ခေါင်းပေါင်းပေါ်မှာကတ်မယ်ရွှေပြားဖြစ်တယ်အဲ့ရွှေပြားပေါ်မှာဘာရေးရမလဲဆိုရင်ထာဝရဘုရားတန်ရှင်းခြင်း holiness to the lord ကိုယ့်ရဲ့နှဖူးမှာနော်ထာဝရဘုရားတန်ရှင်းခြင်းနှဖူးဆိုတာဒီခေါင်းပေါ်မှာအပြင်မှာထပ်ပြီးတော့လုပ်ရပြီးရင်သူကအပေါက်ကလေးတွေဖောက်ပြီးတော့တောင်းနေမှာအပေါက်ဖောက်ပြီးအပြာရောင်ကျိုးနဲ့မှပြာသောကျိုးနဲ့ဘောင်းရှိနိုင်ချီထားရမယ်ဘောင်းရှိပါအဲ့ဒါကိုဘယ်လိုခေါ်လဲဒီအပေါက်ဖောက်ပြီးတော့မှအပြာရောင်ကျိုးလေးနဲ့သူကဘောင်းကအဖြူအောင်အရန်လှတယ်ချီထားရမယ်အဲ့တော့ဒါဒီယေဘရဟိမင်းရဲ့ဝေးရတဲ့ခေါင်းပေါင်းဖြစ်တယ်နော်သူတို့သားဝေးရတဲ့ခေါင်းပေါင်းနေဆိုတာလည်းရှိတယ်အခုဟိရှာ67မှာဗာပြောရလဲဆိုတော့ဘုရားသခင်ကကျွန်တော်တို့ရဲ့ပြာနေရမှာတဲ့ပြာဆိုတာကလေဒါဘာမှမကြံတော့ပျက်စီးတာလေဒါနားလေဘဝမှာပျက်စီးတာဆုံးရှုံးတာအခုဒီမှာကျွန်တော်တို့မိတ်ဆွေတွေရှိရဆီယမ်မာအီဗွန်လို့ရှိရဆီယာဆောဆောလို့ရှိရဆီယမ်မာဂူဂူလို့ရှိရ Now အမှုတော်ဆောင်လာမယ်အခုမာမ်သစ်ဆို2021မှာကျွန်တော်တို့နဲ့အတူ PR မှာဆိုအချိန်ပြည့်ဆက်ကတ်တော်မှာဖြစ်တယ်ဟာအဲလစ်ဇဘက်လည်းဆက်ကတ်မယ်လို့တော့ကြားသိတာကျွန်တော်ဘာကျွန်တော်တို့မှာဆုံးရှုံးခြင်းတွေဆုံးရှုံးခြင်းတွေပြာတွေလူးနေတဲ့လူတွေရှိတယ်။ဣသရေလလူမျိုးတွေကဝမ်းနေရင်လေသူတို့မှာအရန်ဝမ်းနေလို့ရှိရင်ပြာတွေကိုဒီလိုခေါင်းပေါ်တွေမှာတင်ပြီးတော့မှဒါဆုံးရှုံးခြင်းကိုပုံဆောင်တာပေါ့နော်။အဲညှိတွားမိတန်းတာပေါ့။ဒါသူတို့ပြာပုံထဲမှာသွားထိုင်နေပြီးရင်အဲ့တော့ဒါသူတို့ရဲ့သူတို့နားလေတဲ့အရာပေါ့။အဲ့တော့ကျွန်တော်ပြောပြချင်တာပါလဲဆိုတော့ဒီပြာတွေအားလုံးကိုသုံးရမယ်။ဘုရားသခင်ကဘာပေးမလဲဆိုတော့သူ့ကိုအမှုတော်ဆောင်ဖို့เนาะကျွန်တော်တို့စိတ်ထဲမှာဆုံးရှုံးခြင်းကိုကျွန်တော်တို့အာရုံရောက်တတ်တယ်။ငွေကြေးဆုံးရှုံးခြင်းတွေရှိတယ်။ကိုချစ်ရခင်ရတဲ့သူတွေဆုံးရှုံးခြင်းတွေရှိတယ်။ကျွန်တော်တို့ဒီနှစ်ထဲမှာကျွန်တော်ရဲ့တဝန်းခွဲညီလေးအသက်ဆုံးသွားတယ်။တချို့ကငွေကြေးမှာဆုံးရှုံးမယ်၊တချို့ကပညာရေးမှာဆုံးရှုံးမယ်။ဆုံးရှုံးမှုအမျိုးမျိုးရှိတယ်။တသက်မှာကံတာတယ်။အဲ့အရာကကျွန်တော်တို့နှစ်ဖူးပေါ်မှာကျွန်တော်တို့ခေါင်းထဲမှာအတွေးပိုင်းမှာနံပါတ်၁ကျွန်တော်ဦးခေါင်းအကြောင်းပဲပြောချင်တာ။အဲ့တော့ဦးခေါင်းမှာပြာတွေလူးနေတယ်။မဲ့စစ်သူရဲ့ဘုရားသခင်ရဲ့စစ်သူရဲ့တရားအနေနဲ့နံပါတ်၁ဖလဲခြင်းဒီအဲ့ဒါကိုကျွန်တော်တို့ဖလဲရမယ်။အဲ့ပြာတွေနေရာမှာဘာကိုဝတ်ရမလဲ။ဘောင်းတရဘူးဝတ်ဖို့လိုတယ်။ကျွန်တော်တို့စိတ်ရဲ့အတွေးတွေကျွန်တော်တို့ရဲ့ဥကောင်းပတ်ရထားတဲ့အရာတွေဒီဘုရားရဲ့ဘုန်းတော်ထင်ရှားမဲ့အရာလှပတဲ့အရာကျွန်တော်တို့လှပတဲ့အတွေးတွေတွေးရမယ်။ကျွန်တော်တို့ရဲ့အုံနောက်ကနေလှပတဲ့တန်စင်တွေလှပတဲ့အယောင်တွေထွက်နေရ။ဟုတ်။လှပတဲ့အရာတွေကျွန်တော်တို့တွေးရမယ်။ကျွန်တော်တို့အပြင်မှာလှပကျွန်တော်အရင်တော့အပြင်မှာဝတ်စုံနေအကြောင်းအရင်ပြောတယ်ကိုယ့်ကိုလှပတာအလှပြင်နေအကြောင်းလေးကျွန်တော်ပြောတယ်အပြင်ကအကြောင်းလေးအရင်ပြောတယ်နော်ဒါအပြင်ကဟာတွေကနမူနာပေးတာဖြစ်တယ်နော်အပြင်ကဟာတွေနမူနာပေးတာပေါ့နော်အ
ဖျားသခင်ကစီရင်ခြင်းအကြောင်းနေနမူနာပေးတာဟိုဒါအပြင်အရာတွေကျွန်တော်နမူနာပေးတာအပြင်ဟာပဲရှိပြီးတော့အတွင်းဟာမရှိတဲ့အရာကိုဓမ္မသစ်ကျမ်းမှာအဲ့ဒါကိုစန့်ခြင်းပြီးသွန်သင်တာဖြစ်တယ်အပြင်ဟာတွေဝတ်တော်မှားတယ်လို့ပြောတာမဟုတ်ဘူးเนาะဒီအခုသဘင်အလှပြင်တာတွေအရင်ခေတ်ကကျွန်တော်ကခင်မှာသဘင်ကျစ်တာပေါ့ဒီနေ့ခေတ်မှာသဘင်အမျိုးပုံသွင်းတာတွေအင်္ဂလိပ်ဒါပေမဲ့အတွင်း
ye atwin ne ya le apin ma aw da season la le ya tu phet de ya thakin apin ma le sin yin ma le chan sa ma le pyo de le be do sa ya me be do wo ya me o sait ma pu ne so sa sia wo sia ma lu lu pyo da hou la a ye ji so ba yi a ye ji da le nang ngan daw ne chao mat chin o she u so sha wo pyo la da da mae chan ne ha ri o ma pe u lu pyo la အပြောအပြင်မှာလည်းပြင်ဆင်မှုတွေအပြင်မှာစားဖို့တွေဘုရားထောက်ပါမှာမိသားစုစားဝတ်နေရင်နောက်ပြီးအပြင်မှာဝတ်ဖို့တွေအလှဆင်မှုတွေရှောလမုန်မင်းကြီးတက်တော်မှာအလှဆင်နိုင်တယ်ဘုရားရှင်သူ့ကိုသူပြောရပြီးသားဖြစ်တယ်အပြင်ဟာလုံးဝမလိုဘူးလို့ပြောတာမဟုတ်ဘူးเนาะအဲ့ဒါမလိုကျန်းစာမှာတခါလေအမျိုးသမီးတွေအလှပြင်ခြင်းအကြောင်းတွေအော်ရေးလာလို့ရှင်အတိတ်ပဲလွဲပြီးတော့မကောက်စီခြင်းဖြစ်တယ်ဦးစားပေးအကြောင်းကိုကျန်းစာအသိနေတာဖြစ်တယ်ဟုတ်ပြောရနော်ဥမာကျန်းစာမှာအခြားသောဘာသာစကားပြောခြင်းအကြောင်းဆိုရင်လေအခြားသောဘာသာစကားပြောခြင်းနဲ့ prophet ပြုခြင်းဘယ်အချိန်မှာဘယ်စုကျေစုသုံးရမလဲဆိုတာကိုသိနေတာမယုံကြည်သူတွေလာလို့ရှိရင် prophet ပြုရမယ်ဒီထဲမှာအခုလူသစ်တွေလာရဲဆိုကျွန်တော်ကဖျားရှင် prophet ညာနဲ့ကျွန်တော် prophet ပြုပြီးကျင့်သုံးတာသူတို့အတွက်အကျိုးရှိတယ်ကျွန်တော်ကအခြားသောဘာသာစကားပဲဒီအရှိမပြောနေမယ်ဆိုဘသူအတွက်ပဲအကျိုးရှိမှာလဲကျွန်တော်အတွက်ပဲအကျိုးရှိမှာသူများအတွက်အကျိုးရှိလားဒါပေမဲ့ကျွန်တော်ပြောရဟောင်အနက်ပြန်တဲ့လူရှိလို့ရှိရင်ဘာဖြစ်ပြီလဲသူများအတွက်အကျိုးရှိတယ်သူများနားလဲသွားပြီးသိသွားဒါပေမဲ့အနက်ပြန်တဲ့သူမရှိလို့ရှိရင် prophet ပြုခြင်းကသာဝေးမြတ်တယ်အဲ့တော့တင်တယ်လျောက်ပတ်စွာခပ်သိမ်းသောအမှုတော်ဖြစ်တဲ့အတိုင်း decently တင်တယ် decent ဆိုတာတကယ်ကိုတင်တယ်လျောက်ပတ်တယ် in order အစီအစဉ်အတိုင်းစီစဉ်ရမယ်အခြားသောဘာသာစကားပြောခြင်းကိုမမြင့်တားနဲ့မတားမြင့်နဲ့လို့ပြောတာမမြင့်တားနဲ့ဆိုတာဒီလိုပြောရင်နားလည်းမယ်တင်တယ်နော်အစဉ်အတိုင်းအခြားသောဘာသာစကားပြောတဲ့အချိန်မှာပြောမယ်ဒီနေ့ကျွန်တော်အခြားသောဘာသာစကားပြောပြီးကျွန်တော်တဏှာကြီးထမကကျွန်တော်ဆုတောင်းတယ်အဲ့တော့ဒါသူတင့်တယ်တဲ့အချိန်ပေါ့အခုလိုအချိန်မှာကျွန်တော်နှုတ်ကပတ်တော်ဝင်ငါမယ် prophet ပြုခြင်းဆိုင်ရာနှုတ်ကပတ်တော်ကိုကျွန်တော်ချိန်ညားမယ်အချိန်ဖြစ်တယ်အသင်းတော်မှာအဲ့လိုတင့်တယ်လျှောက်ပတ်စွာစီးရင်မှာအခြားသောဘာသာစကားပြောတဲ့ဟောင်းငါကန့်ကွက်တာမဟုတ်ဘူးဆိုပြီးရှင်ဘောလူကပြောတယ်ဟုတ်ပါသလားအဲ့တော့တချို့ခရိယန်တွေကတိကောဆက်လေးကိုယူပြီးတော့မှအခြားသောဘာသာစကားပြောခြင်းကမပြောသင့်ဘူးဆိုပြီးတော့မှားရင်းစွာတုံ့ပြန်ကြတယ်ကျွန်တော်ဒီလိုပြောရင်နားလဲပြီးတယ်နော်အဲ့တော့အမျိုးသမီးတွေအပြင်ပန်းတရာမှာအလှပြင်တာတွေပါတွေကမလုံသင့်ဘူးလို့ကျမ်းစာမှာပြောတာမဟုတ်ဘူးအစင်အတိုင်းတင့်တယ်လျှောက်ပတ်စွာဖြင့်တင်တာဖြစ်တယ်အစင်အတိုင်းဖြစ်မှာပဲအရာကတည်းကအလုပ်ဖြစ်မှာလေအစောနာဟိုဘယ်လိုခေါ်လဲအဲ့တော့အပြင်မှာဘုရားသခင်ကစီးရင်မယ်အပြင်မှာကျွေးမွေးမယ်ပြောတာပြီးသားအလုံးစုံဒါပေမဲ့အရေးကြီးဆုံးကဘာလဲဆိုတော့နိုင်ငံတော်နဲ့ဖြောက်မှခြင်းဒါတွေကဝิญဉေနယ်ပင်နဲ့ဆိုင်တဲ့အရာအတွင်းလူနယ်ဆိုင်တဲ့အရာစိတ်နှလုံးနဲ့ဆိုင်တဲ့အရာဖြစ်တယ်အဲ့တော့ကျွန်တော်အပြင်မှာဥပမာပေးသလိုဘုရားရှင်ဟာစင်ရင်မယ်သူတို့ကအကောင်းဆုံးအနေနဲ့ထိုက်တန်အကောင်းဆုံးအနေနဲ့ထိုက်တန်တယ်အဲ့တော့အပြင်မန်းတရံမှာသင်တို့စင်ရင်တော်ဘုရားရှင်အလိုရှိသလိုနောက်တစ်ခုကပါဆိုကျွန်တော်တို့အတွင်းစိတ်သဘောကိုစပြီးပြင်ဆင်ရတော့ကျွန်တော်တို့အတွေးတွေကလှပတဲ့အတွေးတွေတွေးနိုင်မှုအရင်အရေးကြီးတယ်ကျွန်တော်ပြောပြမယ်သင်ဟာအင်မတန်တကိုးပါတဲ့ကာလမှာသင်ရောက်နေတာဖြစ်တယ်ဒီနေ့ကာလတကိုးအပါဆုံးကာလမှာသင်ရောက်နေတယ်သင်ဘဝရဲ့သင်ဘဝမှာသင်စဉ်းစားရင်စဉ်းစားလိုက်မယ်ဟာငါဘာတွေအောင်မြင်နေလို့လဲဒီအချိန်မှာငါဝင်ငွေတွေကောင်းနေလို့လားဒါမှမဟုတ်ဒီအချိန်မှာငါဘယ်လိုပဲပညာရေးမှာငါအရန်အောင်မြင်နေလို့လားအမှုတော်လုပ်ငန်းလုပ်တဲ့လူတွေလည်းအမှုတော်တွေမှာငါ့ကိုဘုရားရှင်အရန်အသုံးပြုတယ်ငါအသီးတွေသီးနေတွေ့မဆိုင်ဘူးဖြစ်တယ်ကျွန်တော်ပြောပြမယ်နော်ဘုရားရှင်တကိုးတော်ကအပြင်အချိန်တွေနဲ့တိုင်းတာလို့မရအောင်တကိုးဂျိုင်ဝမ်းနဲ့မှာရှိနေတဲ့အချိန်မှာပြင်လင်းတင်ရတကိုးအပါဆုံးအချိန်မှာဘာလို့ကျွန်တော်ဒီစကားကိုပြောသလဲဆိုတာအရန်အရေးကြီးတယ်ကျမ်းစာမှာဆိုဒါဝိမင်းကြီးဟာဒီဇိကလက်မြို့ရဲ့အခြေအနေမှာသူအကုန်လုံးသူဒုက္ခရောက်တာတွေဘာတွေအားလုံးပေါ့နော်ဒါဟိုကျမ်းစာကိုလေ့လာကျွန်တော်ပြောမယ်ဆိုတော့အများကြီးဖြစ်သွားပြီနော်နောက်တော့မောရှေဆိုရင်ဒါဘန်ဒင်းဘူးရှ်အတွေ့အကြုံနော်ဒါမီးလောင်နဲ့ခြုံပုတ်အတွေ့အကြုံမီးလောင်နဲ့ခြုံသွားဒါသူ့အသက်တာမှာ most powerful season ပဲကာလပဲအချိန်ပဲ moment လို့တော့ကျွန်တော်ပြောလို့ရတယ်အဲ့အခိုက်အတန့်အဲ့ဒီအချိန်မှာသူကပါလေသူ့ကိုယ်သူယုံကြည်စိတ်ချမှုတွေသူပျောက်သွားတယ်စကားလည်းသူထစ်အားတယ်သူဖြစ်လာတယ်သူပါလဲဆိုတော့တိုးကြောင်းတဲ့သူတယောက်သူဖြစ်နေတယ်အရင်တော့ကသူကနန်းတော်ထဲမှာကြီးလာတဲ့သူတယောက်အခုသူဘာမှမတတ်နိုင်တဲ့သူတယောက်ဖြစ်နေတယ်အဲ့ဒီအချိန်မှာသူကပါလဲမီးလောင်တဲ့ခြုံပုတ်ကိုသွားတွေ့တယ်ဒီခြုံပုတ်အတွေ့အကြုံကသူ့အတွက်သူထူးဆန်းမှန်းသူသိကြမှာသိလိမ့်မယ်ဖျားရှင်ပေးတဲ့ယူပိုင်ကိုရနေရတော့မှန်းတယ်လေဒီတယောက်လူလဲဖျားပေးတဲ့အိမ်မက်တွေယူပိုင်တွေရတာမှန်းမှန်းမယ်အပြင်းအခြေအနေကြီးမယ်ဆိုလို့ရှိရင်ဒ
ကျွန်တော်တို့မင်းနစ်ဆွေအတွက်ကိုကျွန်တော်အတွက်ကိုဒီအချိန်ကတကယ် အဲ့ဒီအချိန်ကကိုယ့်တသက်မှာတကူပါဆုံးအချိန်ကိုဖျက်ဆီးနေတာကိုမသိဘဲနဲ့မနေစေချင်ဘူး။ဆီယာမကက်သရင်ကူးမရလေသူ့တသက်မှာသူအမားရှိခဲ့တယ်။နော်အဲ့တော့သူ့ဘဝမှာစိတ်ဓာတ်အကြောင်းနှစ်ချိန်ရှိခဲ့တယ်။တစ်ချိန်ကသူ့အဖေနဲ့ဆိုင်နေတဲ့ချိန်နောက်တစ်ချိန်ကသူ့ရဲ့အိမ်တော်ကြီးလုံးဝမျောလင်းသားသလိုမဖြစ်လာတဲ့ချိန်။သူ့အမျိုးသားကသူ့ချင်းသလိုမဖြစ်လာတော့။သူ့အရန်ကျိုးပ
zadiu tibu piashon anamu. Arao dua thing lady achema, tu balu zadi the yamales raw, tu ti dua achema, piasha du. Now, Bima, Luba Tandeacho, even Gilly Drezago, Chabi, or Kedini Yabu, and Piasha do my don't air. Poama general alu chain, yellow at it. Piasha, Pialu, Yari, Catherine Gumia, Zadi, Tajan, John Tri, then left in Triam, a binding sheet. Then below to Gopala Males or Ubobachan on Yulichan of Babiana. Sharp with Rishimu, Yan Yi, Sharp with Rishimuli. Sharp with Rishimu machine, poor Balu Loa Mamadi, who did about him as a who, Siama Guguzo, eh? We are commuter Wi Fi Chelumia, Internet Chelumia, so commuter Donian, error by Pinale, Pin any are called whatever. Error one if you're a blue keyboard layam, a blue loamle, keyboard label, let a busy count water. Error a layout of Wi Fi Chelite. Achen is savvy, do your commuter at that one. To a miai savvy, don't we are. The commuters rather imminent thing at a yapit. Dita ya yajira, but such a wala tatam, tamushi, a thing and winning, crittoy, a tuine, you are a thing and winning. A winning a blue the iron nang and orima blue, a tone de malays, or a thought jabu general, yaw dia sharp people will rapid. Early. Oh, they are benya mako, they could evil. A little biolule, oh, a chain be a sagame, luriali, Janza Jandoani, a blue sagani, a metronoma solo. The long PI, a mural in my power, we are my goe. The goji jim togu, Shamadrid, or do it, Miaishi, the Gavama. General 80 click bono, a top one I move, yeah, Lura. Top one I move, the Alura. General and Wunjavan, Balu M. This, Balu David Join, Balu Amy, Balu Siamma Masi, Balu Siaso Lusa. No net to relu logama diama machine filler, kaba pans in it. Oh, pansesani, dinidi, nangalati. General Tiao Chinsia, Beganama, Pawiamales, Rayo, Piashima, Pumbina. Aramulu, Pines Raga, Tamaho Chima or Kitchen Pilame. The singers is Dora, Pitchin Pima, Tiona Dionema two. Methaja the Kua, any season, a Kuyani the seasonma. They are Saja a jazz on season, Pinny, Umama, Elia Lugo Tijan Lao. Say pound in a season, maybe be below season, maybe be any season, Emma. Any galama, Piaia de Burua, Tinu. When Biagere, Belushin, Eradi, Tin Lame, Tada, Atashimuma. Miazo, Piaune was in it. Lonesome Piaune was in it. Amalu said to the idea only that you are a binish in it. Dine Patama by much, you know, Winagina, Pelagian by it. Era Pelagian, so mute, you know, Yimbura, and the magic of our play Amale. Yeah, so shown. ကျွန်တော်တို့ရဲ့ဆုံးရှုံးခြင်းတွေဆုံးရှုံးခြင်းဆိုအပြင်မှာဆုံးရှုံးခြင်းတဲ့ကျွန်တော်တို့ရဲ့အတွေးထဲမှာဆုံးရှုံးခြင်းကျွန်တော်တို့တိုက်ရောက်စီတယ်ဆုံးရှုံးခြင်းမတူမှမပြောဘူးအဲကျွန်တော်ဘုရားမှာဆုံးရှုံးခဲ့တဲ့အရာတွေအများကြီးရှိတယ်နောက်ကိုပစ္စည်းတွေအခိုးခံခဲ့ရတဲ့အရာတွေလည်းရှိတယ်ပျောက်ဆုံးသွားတဲ့အရာတွေလည်းရှိတယ်လုပ်ငန်းတွေအလိန်ခံခဲ့ရတဲ့အရာတွေလည်းရှိတယ
ဒီအတွေးဒီဘုရားသခင်စိတ်သဘောနဲ့ဒီအထက်အရာတွေဝယ်ဆွဲလမ်းမယ်ဆိုတဲ့အတွေး
ကိုကိုလှပရဲဆိုတာစပြီးကြုံပါဒီညကစပြီးကျွန်တော်ပြောပြရင်တော့တရားမှာကိုကိုအတုံးမကြောက်လို့မမြင်နဲ့ကိုကိုဒေါသလုံးဝမဖြစ်ပါနဲ့ကိုကိုကိုအမကြည်မနဲ့ဘယ်တော့မှမဖြစ်နဲ့ကိုအားမလို့အားမရမဖြစ်နဲ့အဲ့တခုကျွန်တော်ပြောပြချင်တာကိုမှဆိုပါစို့ကျွန်တော်သာသနာလုပ်နေတယ်ဆိုပါစို့ဥမာလူတွေအများကြီးကိုပြောင်းလဲစေချင်တယ်ဆိုပါစို့ဒါပေမဲ့လက်ရှိသက်တာမှာကျွန်တော်လူနေနေပဲပြောင်းလဲတာတွ
sida. Di a chima tin pyo shin ma. Upama chin naw pyo pya me naw. Klei ywe ma atat shin ni ywe klei ywe ma. Tin atat 30 tan phit chin lo ma ya au. Klei ywe ma klei bwa ye a pyo shin song phat tan me. Winnie ya ma ye a time me. Season ni kala ye shi da. Mo rin shi de. Saung ya di shi me. Nui ya di shi me. Aro ya di udu de tu khu na khu na pyaung ma. Aro chin naw season di jai wan season me phit phit. Taung thai paw ma yauk ni de kala be phit phit. Who came at a tea near Abbey, a team of the Abbey, Pierre de Goa, a team model thing that I'm a little longer. Hello, General Bubamu Velura, Pierre came a Palais engineer, not General Bainier, founder of Bubinavi. General Robert, General Piario, the social at radio, Jambila Bulura, Pierre, the Manguiji, Elaine Kangara today, the Dumaso, Wama, Wijibe Maho, no, Pinyai, Babi, Babi, any social genial baby, who came and got slap by. Coco, Lapa, a tree savvy driver, the near savvy. Coco to get chit up with savvy thing. Jonji Jim, your engine, chicken, don't mash it there. Pay me as only. Jonji Jim, Luda, Yellow Rabo, Jonji Jim, she might have piano, Bubami Doluia. A good general ruby on your engine, gentlemen, and I got on your name. I go. Ara de Yejia, Chichimida, Balu Ledala. Chichimida, Jonji Jenet, your engine, a below low pivot. Ubumas will, Jonji Jen and the Mela Canary look at Ludio below with down lazy. Do you machibuzo? Machibu dazzle a chini piadora. Amlo mother trees up your way. Chimare a yari woo. Midda, tame a barren, and midda is daily in a load on a sign. Tame a muya gualoma, midda, chima man alone. Woma then doka on a lugabo, then kuni me. Then a yanche, then below kuni yamlet and senzar. Then kuni and I did a yai machine. Mete shira hali u mida jiji mamane kuni laida imada andeiwe shira pita. Ero chino bia bia jina, che che mida. Tia da keun che ame, pien kone sa sa ine du, kone amya che ame. Kone amya che de sara, ko go ra ma che de du diya ga, ko go ndi di liwe che de lua, kone sa sa ine lu le, di di liwe che nai. Ko go che da bu, ero chanza ma lue me yune, a chen du di nimi go go ma mou sura ya ne, ero chanza ma ko go mou mou dun de ne, balu siya go go ma yo lai ne. Mimi Google Mamons or Ariali Zadi at that deal, Bionida. The other king Alurone Sanjin as Zadi Sandario, Bionida. Novella, the other king, I called the doubt, the cool drug corre Nazre Zadivon or Lu Hamo, Ara Guashi Randin, a Pia Alurom, you, Eri Zadi or Moa, Mezadi, the Yamagara in Tamil, Dora Pit. Genobra Dilla. Na any among Na Mimi Zuraga Zadi Saf, who Dora Pit. A good general go chipaza, goya a twin, goya chitijin, pia pants in their die. A gentle the mimico gomons are mulling and a man named Gauji and a gogo moaning of your armhole. Chabra Nale Lamadi. Zadi the bow, payalur on a sanjin as Zadi the bow, moanido mazadio, the Ziamelu Dorapid. But goya a twin, go pia pants in our and go to get chipolo. Goya a drill chipa, go pinny a gala, go chipa. You must have you don't have yampu pam. Goya a twin. ဆုံးရှုံးမှုတွေကိုကြုံခဲ့လေဒီဆုံးရှုံးမှုတွေမှာဖျားကောင်းရတယ်ခုမှလာပါတဲ့အတွေးတွေစပြီးတော့မှဖန်ရှင်တဲ့အတွေးတွေစပြီးတော့မှပတ်ရပါဖျားရမှာပေါင်းတရဘူးဖျားပေးနေတယ်လာပါတဲ့အတွေးတွေးမယ်ဥပမာတစ်ခါတလေကျွန်တော်နေမကောင်းအလုပ်သိမ်းမလုပ်နိုင်မနေ့ကဆိုကျွန်တော်ကျန်းစာမတင်နိုင်နိုင်ခေါင်းရိုးမိုက်ဂရိန်းကဟိုးတော်တော်လေးလူနေတဲ့ကျွန်တော်ကျန်းစာတင်ခြင်းနဲ့ မတင်လိုက်နိုင်အချင်းလေးပေါ်မှာမမူတည်ပါနဲ့ဒါကျွန်တော်ဥပမာပေးတာနော်ကျွန်တော်တတ်တာရှောင်းလမ်းပေါ့ငါမတင်လိုက်နိုင်လို့ငါပြက်ကွက်တယ်ဆိုကိုကိုမတင်နဲ့ကိုကိုဒါတင်းနေတဲ့ဟာနဲ့ဥပမာပေးတာဒါတချို့ကတင်းရတဲ့ဟာနဲ့ပြဿနာမတက်ပေမဲ့ကြီးတဲ့ဟာနဲ့ပြဿနာတက်တယ်အဲ့ငါဘဝမှာငါဒါလုံးလိုက်ရမှာငါဒါမလုံးလိုက်နိုင်ဘူးကိုကိုတချို့ကအပြစ်တယ်အပြစ်မတင်နဲ့တင်းုံဘုရ
ပြည့်မှုမှားသွားလို့ဖြစ်လိမ့်မယ်တခုခုကျွန်တော်ပြင်ဖြစ်သွားလိမ့်မယ်
cannot go to know some shop who are neither up in any detachment of some shop as a job. Teacher the Kua, the other can know the archer of it. Amulu Kogu, Eddie Midan and Mi Midoma, Slapare agree, Bibulu. Kogu, Jimmy. ยายอีเจนเนาะကျွန်တော်တို့အပြစ်တွေအားလုံးအပြစ်စီရင်ရေရှုခရစ်တိုင်းရှိရတူတွေအပြစ်စီရင်ခြင်းနဲ့ကင်းလို့တယ်အဲ့တော့အပြစ်စီရင်ခြင်းနဲ့ကင်းလို့တယ်ဆိုရောမရှိကပြောနေတယ်ဆိုရရာဘယ်သူမှဘုရားသခင်ကိုယ်တော်မစီရင်ကိုယ့်ကိုမစီရင်လဲလို့ပြောရဖြစ်တယ်အဲ့လိုပြောလို့စိတ်ကြိုက်နေပါလို့ပြောရမဟုတ်နော်အဲ့တော့နံပါတ် 1 ဖြစ်ထားရဖျားဖို့တန်ရှင်ခြင်းအမှုဒီအုံနောက်အတွေ့ထဲမှာဖျားမကြိုက်တဲ့အတွေ့တွေလုံးဝမတွေ့နဲ့တချို့တွေကျွန်တော်ပြောပြမယ်နော် offense spirit ကနေလွတ်မြောက်ဖို့လိုတယ်ဒီထဲမှာတချို့တွေ offense spirit တော်တော်ရှိတယ် offense spirit ဆိုတာမိဘမဲ့ဝိညာဉ်လို့ကျွန်တော်ပြောမယ်နော်မိဘမဲ့ဝိညာဉ်ဆိုတာကျွန်တော်နမူနာပြောမယ်လောကမှာအဖေအမေအရင်းနဲ့မကြီးလာခဲ့အဖေအမေနဲ့မကြီးလာခဲ့ရင်ပေါ့နော် ชีวิตเมไม่จีละเก่งมีบาเมโกบดุมาสร้างชอบบ่ไม่ရှိဘူးโกกูပဲสร้างชอบอ่ะเมโกกูกาควยอ่ะเมสรุปไอ้สိတ်မျိုးบ่เนาะชื่อแต่ละโลกตะบงวุ่นญิไม้มาแล้วไอ้หลูอ่ะพยาธิกินโกกูบลาวกิยุใส่เดะสรเอาไม่คันซ้าโลษิงไอ้ออฟเฟนส์สปิริตชื่อเออออฟเฟนส์สปิริตชื่อไอ้หลูอ่ะอลุ้งๆโลษิงชิดชิ้นขันอะไรมิตรตาเนี่ยไม่หลุดอ่ะอูปมาอมุรอสร้างเลยสรุปว่าโต နောက်ဆိုရင်ကျွန်တော်တို့နဲ့လက်တွဲပြီးအမှုတော်ဆောင်တဲ့လူငယ်တွေအများကြီးရှိလာတယ်ဆိုပါဆိုတချို့လူငယ်ကဘယ်လိုခံစားလဲအမှုတော်ငါ့ကိုဘုရားခေါ်လို့ငါလို့တာတရားရှင်ငါ့ကိုချစ်တယ်လောကမှာဘုရားကိုချစ်လို့တော့ကြောင့်ကိုယ်အမှုတော်ဆောင်ခြင်းနဲ့ကိုယ်တုံ့ပြန်တာဖြစ်တယ်ဘုရားကိုဝတ်ကိုနောက်လူလူချင်းလက်တွဲတယ်ဒေးဗစ်ဒရိုင်းစီနဲ့လက်တွဲပြီးအမှုတော်ဆောင်တယ်ဘာလို့လဲတရားရှင်
ဒီမှာမဲ့ဝိညာဉ်နဲ့အမှုတော်ဆောင်တဲ့လူကဘယ်လိုခံစားရသလဲငါလောကမှာတာဝန်ကြီးမှာနှုတ်မဆုဖျားငါအပြစ်ပြောလိမ့်မယ်နောက်တော့ဒေးဗစ်ဂျွိုင်းငါအပြစ်ပြောလိမ့်မယ်ဒေးဗစ်ဂျွိုင်းငါကိုပြောကျွေးလိမ့်မယ်အဲတချို့တွေပြောကျွေးရလို့သုံးတယ်တိုင်းတားတွေဘာတွေကျွေးလဲတော့ကျွန်တော်နားမလဲအဲဂျပန်ကဆင်မခင်လီဦးလည်းအပြောကျွေးရဆိုတာစလုံးအရင်သုံးတယ်ဒီမှာတချို့ရှမ်းပြည်ကလူကျွန
ဘယ်သူကငါ့ကိုပြောလိမ့်မယ်ဘယ်သူကငါ့ကိုပြောလိမ့်မယ်ဆိုတဲ့သဘောနဲ့လှုပ်တယ်ဆိုအဲ့ဒါ offense spirit လို့ခေါ်တာဖြစ်တယ်မိဘမဲ့ဝိညာဉ်သဘောအဲ့မိဘမဲ့ဝိညာဉ်ဒီဖျားသခင်အတွက်မတန်ရှင်မှုလှပတဲ့အတွေးမဟုတ်ဘူးဖြစ်တယ်အဲ့ဘာလို့ဆိုတော့သင်တို့ကမိဘမဲ့မဟုတ်လို့ပဲဖြစ်တယ်အာမင်မိဘမဲ့မဟုတ်လို့အဲ့ဒီမိဘမဲ့မဟုတ်တဲ့အတွေးကိုသင်တို့ရဖို့လို
Yau time on, no? I will be arm go meet the Zulu. Piasha, be arm go meet the Zulu, he sounded like it. You know, can I go be arm at our angel Lolo, meet the Zulu, Piasha, and he sounded. Genoa 80 meet the Zulu in the outfit. I'm watching out the chap, I'm a sewing engine machine. Go meet the Zulu in Yau be sewing. Sally, you know, by Sari, a shame of you, Annie Tadware, Homa, Tania Yadom, Insane Thomas, who were aimed by Shimon. ตามว่าไอ้มาอนีนะมาบาชิมเลยตะคู่ๆจนเราใส่แจมมาดาวเลยโหอย่างนี้เลยวนนี้โหลอานาเสียไอ้โหลเราไม่คันซาวบาเลยเราไม่ดาซุวนญินตบอဖြစ်တယ်အော်ကိုเนี่ยမိသားစုလို့မယင်းနည်းရလူမှာတော့အဲ့လိုသွားလို့ပါလို့ပြောတာမဟုတ်လေတော့မိသားစုလို့ဖျားရှင်ပြင်ဆင်ထားတဲ့အရာကိုပြောပြတာဖြစ်မိသားစုဝန်ညံအရန်ရေးကြည့်အဲ့တော့မိသားစုဝန်ညံမရှိလို့ရှိရင်အစင်မပြေကိုကိုကိုရိုင်းလည်းမိသားစုလို့မခံစားသူများလို့သူများကိုလည်းမိသားစ
တဲ့ဘုံကမှန်ကန်မို့လို့လေလှပတဲ့အတွေးစတွေ့ရမယ်နောက်ထပ်တစ်ခုကဘာလဲဆိုရင်ဘာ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 ဖလှယ်ခြင်းလဲခေရှား61ပါလေ3ပါလေပြာရာမှာပေါင်းတော်ဘူးပြီးရင်ဥကောင်းပြီးသွားပြီနောက်တစ်ခုဘာသွားမလဲဟင်ဝန်နေခြင်းအဲ့တော့
Pia Yanai Boundrabu, when aging Yanai, one yachin, see. Aro, one aging of Yamaluaji, English, the oils of joy for mounting. Mount load as a balodale. Nidwa, Nidana. Nali, no? No, no more to chat. Hello. Okay. Now, below she knew me, they say the ball, yeah, night. She wanjin with us. Amaro, Jamalu, say the ball, ye, Matano, ah, see, I got and say the ball, I've been English to a winning spirit. I'm here. I did not the ball, I've been with that new spirit, winning the ball, the loo at the ball, can't I jaga, winning a sign, winning it. Go ma ba wun yin tai yau de le ne sai le er di jan sa ma nyama jan sa au ma wan ne jin mo no wan ne da ne wan myauk da ne ka yan kai au lou tha da le er mu yin hebrew ma ro a ra au nyi twa mi dan jin mo a lo ba yi de no lamentation mourning mo er ti song ne tu de atwa chang phit si ti ku ku chang phit si bo no er nyi twa mi dan jin lo yi de အဲ့တော့ဒါနှုတ်နဲ့ဆိုင်တဲ့ညီတွားခြင်းကျွန်တော်သောနာပြောဆိုကောင်းကင်နိုင်ငံစစ်တပ်ကြီးကအယမ်းမဲ့အားကြီးတယ်ကျွန်တော်တို့အတွက်တိုက်ပြီးမှာဘယ်ရမှာဆိုကျွန်တော်တို့ဝိညာဉ်တိုက်ဝဲတိုက်ခိုက်ခံရတယ်ရန်သူကကျွန်တော်တို့တိုက်ခိုက်တယ်ဆိုရင်အဲ့ဒါရအရာတွေကျွန်တော်တို့ကစစ်တပ်ရတယ်ဆိုတော့ဟိုတမန်တော်ရှင်ဘောလူကအေးဖတ်ချောင်းမှာပြောတာလေအဲ့တော့ကျွန်တော်တို့စစ်တပ်ရမယ့
ကျွန်တော်ကဘာလုပ်နေရလဲဆိုညီးတွားမိတန်းနေတယ်ညီးတွားမိတန်းခြင်းဟာကျွန်တော်ဘုရားနဲ့ပူပေါင်းခြင်းမဟုတ်ဘူးဖြစ်တယ်မာနနဲ့ပူပေါင်းခြင်းဖြစ်တယ်အဲ့တော့အဲ့ဒီနေရာမှာကျွန်တော်ဘာဆိုဝမ်းမြောက်ခြင်းစီလို့ဝမ်းမြောက်ခြင်းစီလို့သုံးတာเนาะအဲ့ဒါတကယ်ဝမ်းမြောက်ခြင်းစီနဲ့ဘိသိက်ခံဖို့လို့ဝမ်းမြောက်ခြင်းတအားအရေးကြီးတယ်เนาะဆရာတွေကယုံကြည်ခြင်းအကြောင်းပြောတယ်ကျန်တဲ့အကြောင်းတွေဖြစ်ချင်းမေတ္တာအကြောင်းပြောဝမ်းမြောက်ခြင်းလည်းဒါအရင်ရေးရှိတယ်။ဝမ်းမြောက်ခြင်းကကောင်းကင်နိုင်ငံတော်ရဲ့ထင်ရှားခြင်းအမှုကြာဖြစ်တယ်။ကောင်းကင်နိုင်ငံတော်ဝမ်းမြောက်ခြင်းမှာတည်တာဖြစ်တယ်။အဲ့ဒီနေ့ပဲမှာဘုရားသခင်ရဲ့နိုင်ငံတော်ဒီအစားအသောက်နိုင်မသိ၊ချောက်မတ်ခြင်း၊ငြိမ်သက်ခြင်း၊တန်ရှင်သောဝိညာဉ်တော်၌ခံရသောဝမ်းမြောက်ခြင်း၌တည်တယ်။ယောမဝါရစာမှာဒီလိုပဲပြောတယ်။အဲ့တော့ဝမ်းမြောက်ခြင်းနဲ့မှာနိုင်ငံတော်ကလာတည်တာ။နိုင်ငံတော်တည်တယ်ဆိုတာနော်။နိုင်ငံတော်တည်တယ်ဆိုတာဒါနားလည်မှာပေါ့နော်။ကျွန်တော်တို့ကသစ်ပင်စိုက်မယ်ဆိုကြိုက်တဲ့မြေကြီးမှာစိုက်လို့မရအောင်သူ့အပင်မျိုးစားနဲ့သူ့ရဲ့မြေကြီးမျိုးစားနဲ့မှာစိုက်လို့ရတယ်။တိုက်တွေစောင့်မယ်ဆိုလည်းအဲ့ရတိုင်းပဲ။ဘလို့မြေမျိုးစားမှာမှာစောင့်ရမယ်ဆိုတဲ့အရာရှိတယ်။အဲ့တော့ကျွန်တော်တို့geology ပေါ့နော်ဘူမိဗေဒပေါ့မြေကြီးတွေကိုကြည့်တဲ့သူတွေ။အဲ့တော့သူတို့ကကန့်ကွက်ပိုင်ခွင့်ရှိတယ်။ကျွန်တော်တို့ဒီကန်တော်ကြီးလေကန်တော်ကြီးနားမှာအဆောက်ဦးဟိုအကြီးနှစ်ခုရှိတယ်အမြင်ကြီးပေါ့နော်နှစ်ခုမကအောင်ခုတော့အများကြီးဖြစ်သွားပြီပေါ့အရင်ကနှစ်ခုရှိတယ်အဲ့နှစ်ပေါင်းမြောက်တော့ပိတ်ထားတာအခုဒီအစိုးရတက်လက်ထက်မှာအဲ့ဒါကိုပြန်ပေးဖွင့်လိုက်တယ်ဘာလို့ပေးဖွင့်လိုက်လဲလဲကျွန်တော်မသိဘူးအဲ့တော့ဘူမိဗေဒပညာရှင်တွေပဲပြန်သုံးတက်လို့လားဘာလို့လဲတော့မသိဘူးအရင်ကအဲ့ဒါလေးစောက်လက်ဆာကြီးပိတ်ခဲ့ဆိုတာဘူမိဗေဒကနေကန့်ကွက်ခဲ့တာကျွန်တော်တို့ဟိုပါပေါ့ကိုရန်ဆယ်ရန်ကိုရန်တော့ပေါ့နော်ကျွန်တော်တို့ကထူးချွန်ကြောင်းသားပေါ့နော်အဲ့တော့ကဥခင်ညွန်ရှိသေးတယ်ဒါလေးကျွန်တော်တို့နိုင်ငံတော်အကြီးအကဲပေါ့နော်ဥက္ကညုံကယာတုမှရှိပြီးတော့ဥက္ကညုံကပညာရေးမှာသူကသူ့သေသနာတစ်ခုကိုလုပ်ချင်တယ်အဲ့ဒါဘာလဲဆိုတော့ပညာရှင်တွေသူကမွေးထုတ်ချင်တာပေါ့နော်ဒီသိပ္ပံနဲ့ဆိုင်တဲ့ဟာပေါ့ chemistry တို့ physics တို့နဲ့ဆိုင်တဲ့ဘယ်ဟာနဲ့မဆိုပေါ့နော်အဲ့တော့ဒါနောက်ပိုင်းသူရည်ရှိဆွဲရရှိတယ်အဲ့ဒါကိုမွေးထုတ်ဖို့ရန်အတွက်တကယ်ထူးချွန်တဲ့အကြောင်းသားတွေတကယ်လုပ်ချင်တဲ့အကြောင်းသားတွေကိုပြီးသက်စာသင်ချိန်အပြင်ပေါ့သိပ္ပံပညာကိုကိုရန်နဲ့နေစပြီးတော့မှ intro စပြီး computer ပညာသိပ္ပံပညာစပြီးသင်မယ်ဆိုပြီးလုပ်တယ်ကျွန်တော်ကပါသွားတယ်ကျွန်တော်ကငကူရက်ဒဂုံတစ်ချောင်းသားပါသွားတော့ကျွန်တော်တို့ဒီအခန်းကိုကြောင်းရတယ်ဒီ a d d d သွား a b c d e f g h i j j ခန်းလားပြည်ခန်းလားမသိဘူးကျောင်းသားအရင်များတယ်အမှ d ခန်းမှာအဲ့လိုကျောင်းသားတွေတချို့ရန်ကုန်မြို့ကမြို့နယ်အသီးသီးအကျောင်းတွေမှာလည်းအဲ့လိုထူးချွန်တဲ့ကျောင်းသားတွေဒဂုံတစ်ကိုပြောင်းဝင်ရတယ်အမှကျွန်တော်ဒီနေ့ထိရင်းနှီးတဲ့တငယ်ချင်းတွေရှိတယ်အဲ့တော့အယောက်30လားမသိဘူးစီးတန်းဖဲ့အဲ့ဒါနေကျွန်တော်တို့ကစာတင်ချိန်ပြီးပြီဆိုရင်ကျွန်တော်တို့ကမပြောင်းရအောင်တီးတဲ့အခါမှနေရတယ်
Nibian Amadge Tanari Wano, Bumi Bira Tanaro, now being commuter Tanaro, two yen to Chanaro, Labi or Tibem Binao, Savi or Insulo Bida. And a Kuran Bila be a say, oh, Dadi, a time a Kuran Nema, Ukinua, Jaduani, Naju Lea, Wano, the Jamaro General, Pambiosi Alamalua, Tibi Dangere to the other team, I'm home. A sailor general A program, Machido, or I'm a general Bumi Birama, the professor Babio Bialet, Ekanoina Hanakua, whom you do amuse, Sane, the Dine, Mine, Lurin, and Nibu, Matilu, through a Kangwa like that, Pidel, to our Biobiara, not that general Kalidu and General Mamida. And now by Yaro Bakia Lales Rolly, who Mimaning Ali, Nangadagao, Sapuinari, Hotel Melode Kego Yala, Mamima, or Nangajari, and Yavia Pumi, when I, 18 years, Suya, Pamidi Bianbiro, 8 Dinahua Pamipi at all. ကျွန်တော်ပြောပြချင်တာပါလဲဆိုရင်ဘယ်လိုမျိုးအစားမှာဘယ်လိုတိုက်ကတည်လို့ရမလဲဆိုရင်ယာရှိတယ်ဖျားရဲ့နိုင်ငံတော်တည်တယ်ဆိုတဲ့အတိတ်ပဲပါလဲဆိုယေရှုခရစ်တော်ကအုပ်စိုးတာတကူးနဲ့အုပ်စိုးတာပေါ့နော်အဲ့တော့ကျွန်တော်ကဘယ်အပိုင်းလဲဣသရေလတွင်းတာအရင်သိတာဣသရေလတွင်းပြီးဆိုဣသရေလနိုင်ငံထဲမှာပါလက်စတိုင်းကြီးအုပ်ချုပ်နေနေရရှိတယ်ပါလက်စတိုင်းနေမြောက်ပြီးဆိုအဲ့ဒါမလုံးက
sign here, someone like that, a lady down or Adima Sama Masi do Mam this will mammy lame. Ludeale, Bolo Colet. Lidua Asawa, no, Loma Pianwa, or General Sayo de Nima, Israel Sawano, while I sign him here, Dora, a much general. Joining a Kaja, not Lude, a much general, the neighbor, not general, two guy, a machine, do the Hokan Lydia when it's all. အခြေအနေတွေပြောတာတွေသူတို့အသက်ကြီးတဲ့သူငယ်တဲ့သူဘယ်လိုလဲတော့ကျွန်တော်လည်းနားမလဲဒါဟိုသူမြတ်လူတခြားပြကိုလည်းကျွန်တော်တို့မဝေဖန်ခြင်းပဲတေးကြတာတခုကအဲ့မှာဗာပြောလဲဆိုရင်ဂိုက်ကကျွန်တော်တို့မှားတာတယ်ညပိုင်းနေပါတယ်မထွက်ဖို့ဟိုတယ်ကနေဟိုတယ်မှာတော့လုံခြုံတယ်လीเนาะအပြင်ထွက်ပြီးကိုယ့်ကိုရှောက်ပြီးတော့မှဟိုမုံစားခြင်းနဲ့ရှောက်သွားရင်ဒါကဣသရေလဟိုဘောဣသရေလဘက်မဟုတ်ဘ
Palestine near Pibime, the Israel Bagani, Jeani, Otto de Nia Vanshide. Now be your Nauta near she, Pesana, Miazonia, Arachan Ru, Lazuru, Shigerania, be the Niba Dorania. Aro Emma Palestro, Palestine, Kuma, Otto Windy, Daroman, I'm a long joint you, Palestine of a Galemaju, Israel Bagalemaju, any of my Pietana Doromia. Now Yazumu located to the any of Fabira Shide. Aro Alumunia Shidawano. General Winnie Loga, Malaya Diamond. Manaka Ocho need a neighbor, she there. The other can Ocho the neighbor, she there. General Jonji do the only nine and old Nepchamach in the out in Shaman, nine and old Shamans of Critoy Ozojin Shaman, Logama. Critoy Ozojin. Loga to cool on Crito Bechima Ozomale, Dudia Jin, Twala Bechima Ozolame. Maku Chima, Crito Ozurenia, she there. Mana Ozurenia, she did Logam. Amlo sit Pinera. Crito Arnello Mobu. General Luria, Mabuvan Lupede. Uro also watch and Romi Dazuma. Crito Abellonia, my also loyal and hanging or tea the letter of one yachin ebemati. How much in the international union on a candle, one yachin. Need to any the general Yongi do that the Manago show me my pede. Yongi do up your deli. Manago Aquima being as a general Aquim Benida. And Yama be even a Nemo in Zenes or Nebe when a general and need to are. Or general Dario Yatan Yachin, a general a nine bagani sigh out in a solution. One yaw chin see you, Savi Dom, a debate chin. Amen? Uro, one yaw chin, General Nogani, one yaw chin, father, the garbage was here. Uro, one yaw the senior general, bay baby, general sing alone, one yaw sima. People let you sit do yet the out in a one yaw bullure. Shame old, I do rap it. Not general, one yaw chin, general, Lena to cook it. Winnie and the jet. The Asian general, one yaw sit. One yaw chin, my pals on our yan lure. Now, definitely, I'm a yard of Kuabale solution. You may say the boy, this hardened spirit, now being spirit of heaviness, Lila and Winnie, and Lulebada Bianara, who years alone born Bada Bianara, Siauda and Young Editor, a terrier that Louis Saint Long, Louis Winnie, who gone Yogi, Bazabia Uzabi, who terrier, Tanzaja divine lavi. Young Edit the boy she met with Piace and Bane Lazy Genes or Chimwanja Woodazare. General Levo Lure, Madame Molin Lare. Say, Jamma, my dear, Lila, and so on. Any Lila and Jim,
ထည့်ပြီးတော့မှာချီးမွမ်းခြင်းကိုစပြီးဝတ်ဆင်ရမယ်အယုံကြည်သူတယောက်ကချီးမွမ်းခြင်းနဲ့အသက်ရှင်ရမယ်အာမင်ချီးမွမ်းခြင်းမှာမျူးစစ်နဲ့ချီးမွမ်းတာရှိသလိုကျေးဇူးတော်ချီးမွမ်းခြင်းမျိုးမျိုးရှိတယ်အရေးကြီးကကျွန်တော်ချီးမွမ်းခြင်းနဲ့အသက်ရှင်ရမယ်လူလူချင်းလဲအဲ့လိုပဲကျွန်တော်တို့ကတကယ်ချီးမွမ်းရမယ်ချီးမွမ်းတဲ့သဘောနဲ့ကျွန်တော်အသက်ရှင်ရမယ်အဲ့တော့ဒါအရင်အရေးက
apoi win ware yin yin san san apin ni lo bae chao ma chin da bae bin bong a the do bo thara pya sai pyu ro mu do apin ne planted all the glory pya ye bong do tin sha bo sai pyu ra de apin me myin na ma sai da de tit pin lo bae nga ye tat ta lu re ye tat ta o jan ta ma tit pin ne khana khana nai ne yiremi le nai ne salan sia dawid min ji le nai ne u di ma prophet he sha le bae General up in Jimmy, bone the robo tower of Yasai Durapin. Bone or Dutch and Ru Saitare. Slap Bajin Dutch and Ru Piatagan Saitare for glory and for beauty. Piatagan to a stanchion table, holiness to the Lord. Piasha and Pins in Arapit. Ero, General Rua Dima Pubarum. General Yaudeca Lariba. General Adaoli. A team out of Piatagura Lulota, down taking Mamamo, Chinwani Mal, Lulone. Now be Ludia. ใจวันนี้อะไรจังหวะนี้ว่าดีเดียวสุดบัวเปล่าเราแค่เกะเกะอะไรกูยังมีสุดบลูแค่เกะเกะอะไรกูยังเป็นสุดบลูแค่เกะเกะอะไรแต่ช่วยสุดบลูอามารีชิกะไออามารีอันนี้ตัวบลูตึงอยู่เลยไอเนี่ยอันนี้ตัวตัดดาวบลูตัวเดเลยส่วนไออียาดีบ่เนาะซิกเลอร์เจ้าหนูดีมอชีเอ่อดีช่วงมีเล่าเนี่ยช่วงบ่เจ้าหนูน้าบินเอลียาเอ่อฮอร์รับเอี่ยมายาวเลยจังกว่ากูจะมีดีเดบัตด้วยมาลีลาจ้าวะ เจนเนอเรลอัตตาตามาไอ้ทรานซิชันโมเมนต์อาลูเลยกูยังกาลาตาอาลูเลยที่มูสฟ้าฟูซีจามาเจนเนอเรลต้องใช้อะไรไหมส่วนทรานซิชันเพื่ออะไรเดลิเวอร์นส์เนาะออฟฟ์แอนด์สปิริตการีลุ่มยาวไหมส่วนเลยจีเจเจนเนอเรลเปลี่ยนอะไรไหมเราเจนเจดีจะช่วยเจนเนอเรลเปลี่ยนเนี่ยเปลี่ยนไปอีกครั้งนี้เนี่ยครั้งไหนสักตัวเปลี่ยนไปเอาอะไรสักครั้งนี้เนี่ยครั้งไหนสักตัวจะเอาหมู่กาตินุดีลูชีซีจังอะไรกันทูวิล อาจารย์เจนซีจังอะไรกันทูดูเจนเนอเรลเทียนี่สันดาสันดาเนาะตัวเองจะอีจังเจนเนอเรลเกิดขันซ่าเจ้าหูสันดาเจ้าหลานเจนเนอเรลสันดาสิ่งเดียวมาเต้าเหล่านี้กูแล้วตัวเองเล่าไหนกูสันดาสิ่งเดียวมาเล่าลุยยามาเอ็งนักกูลงพิลาบุเต็นโนเทียนี่สีดนารูอาบิมพิบิโนมุดอดูยามาลูอาพิบิโนเอ็งเลี้ยงอ่ะลุลูดอวอคเองแล้วเจนเนอเรลเทียนมาลุลูนี่เลย For it is God, who is effectively at work in you. ปีอาทิตย์นี้บอกว่ายานุ่มบีอามาขนาดเลยอุบมาจะอยู่เลี้ยงไม่ตัวจันโอเอ็มมาอเมชีเลยจันโอฮูโรเอ็มมาอเมชีเดียวนะอุบมาเปียเอ็มมาอเมชีเดียวส่วนตัวจันมาอีเนี่ยนี่ฮะยันสาลูกาวเนี่ยยาดาชีเดียฮะยันกาวเนี่ยยาตัวเปลี่ยนเซมิชัดจุยละยันเนี่ยสายยันยาดาชีแต่เมื่อจันโอเอร่ามาสาวอุไอ้บอกว่าบีเบอร์อะไรบีโรมาโอ้บลูคอลเลยไปสาวเชียงมาเอร่ามาสาวอุบุเรียนี่บิสกุโมนี่เป็นจันโอเพื่อนสาวเลยสุบาสุอารมณ์ไม่ดีเบ
ါတယ်တကယ်ကိုဘုရားရှင်စေတနာတော်ရဲ့ရုံနဲ့ဘုရားသခင်အလုံးလုံးနေတယ်ပြုပြင်နေတယ်ဘုရားသခင်ကိုယ်တိုင်ကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအလိုရှိစေဖို့အကျင့်ကျင့်စေဖို့ဖြစ်တယ်အဲ့ဒါမလို့ကျွန်တော်တို့ကမှမအောင်မြင်စရာအကြောင်းမရှိဘူးဒီနေ့မှကျွန်တော်အဲ့ဒါပူပေါင်းပြီးကိုရောဒီကျမ်းစာဂရိတော်ရဲ့ရှေ့တိုင်းကိုရောအแทမအလုံးလုံးနေတဲ့အရာကိုကျွန်တော်လက်ခံပါတယ်ကျွန်တော်ပူပေါင်းပါတယ်ဒီကကျွန်တော်တက်တာကျွန်တော်တို့ကဒီနေ့မှာအဲ့ဒါယုံကြည်ခြင်းနဲ့ activate လုပ်ရုံပဲနောက်ပြီးနောက်ထပ်ကျန်တဲ့တစ်ချက်က A ဘက်အခန်းကြီး1ကိုသွားမယ်ဒါတမန်တော်ရှင်ဘောလူကနေဆူတောင်းပေးတာ A ဘက်အသင်းသားတွေအတွက်ဆူတောင်းပေးတဲ့အရာ A ဘက် Aura စာအခန်းကြီး1မှာဒီတမန်တော်ဆူတောင်းပါတယ်အဲ့တော့ဘာလဲဆိုလို့ရှိရင်အခန်းငယ်15ကနေသူကစဆူတောင်းတာပေါ့နော်
to suit down a heart and Naru the King issue creep, Piatkin, Pitamudo, Bondido, Abakamido, the Kuromyago, the Jello, Napin, General Kuro, the way and Rapinia, Yabo, Totun and Yang, I suit down a. Now Koro Mudoja, Mulia doya. Piaja, General Bardo, Kolubao, Muliam. Era Bakile. Now Tanshin to Rudi, Kayado, Amuroi, Bonsi Day. General Ku Kaniare. And be a muya bonesy day, but loud on Piatakin, who Piagin, General, the goji don't sit that got General Obama, she is where yard. Piatakin, General, the loud on Pivian Ezra, the bonesy day. Now being a young yeji, a kanga sakoma. Jonji dong, Naruna, Piara Mudo, alone, Gilas of the Guru, Nimalua Piara, English, a low located. Walk in with it. Jonji dog, General, tear him a low loaned, alone, Gilas of the Guru, below Gilas Rao, General Tibo. The eyes of understanding. When you hear Nalezabu, but as a general tema alone, Chilas or the Goro. You are the Gomabu, Piashi and the Goro, Kababa, better Goma allowed it to go with you. American Jida got nuclear and a deplorable Martin like Biroma. Through American Jidaga, Jida lead them about. American Jidaga, Kababama, Atashi the Miao, Chain Pam Yazwa. Nasang Naji. The American Jidaga Libora. Piasi Yaluya, Yabin the Bina of the Machine. Dabalezo, through the Lana de the Goji Mujao. A match Piasi Genes in a Lana de Pile. A Piash in general tema, Pira and Lena, the Attachin Jenna sign and Lena the Goofit, a Yaka the Inda Imidan the Gujino Aji. Sona the Guruinez, Bama Nailumiaro, a young Gino Aji, the Pia to Goa. Any alone Gilas or the Gurua, general tema, Lolomi Rapide. Amo Dinema, General Ara Pubamu, no Joma or Raza, can you share Kanga said it? Joma or Raza, can you share Kanga said it? Yamaga, you should go, Tijama, Tamia, Siro Mudo, Piatakin, when you know the denote and I jane with Domulin. Jill, General Tema, jane with the when you know at the King issue, Tijani, Tamia, Siro Shame. General Tema, Bay Yamazo, Adabian Shinzin. General, you buy only General A. Medi, Wamiao Chini, San Shinjin, Ning that Chini, alone on Yami, Tijana, the Kua Baris of Tinoa, Dina Sadia Zuma, Piatakin, Chimazo, don't you melu repeat it. Piatakin, Baga Madonna is that machine. Amalu, Amia Pisia Lemalu, said to get the only that the natural Savi play arrow. Arabazo, General Pia Luni, the General Atuidio, Savi Baby Roma, Boundra Pu, Savi Sawame, General Gibro Hadi Pides or Coco Pian the arrow. Philoshi and General the Nidwajin in the Amateur, General Wamiao Chim and Savi Chen the Waro. Quabu Wamiao Kainamo, Tanshan, no winning on I can or Wamiao General. When you know a Bema, General Lakam Walu. General Lakan Boots and Nidwajin, General Panza Udine, Wamiao Kanzama Mohobu, Nidwajin, General Payame. Now don't go about the Leland at the ball, not say same than say Yung at it, say the ball, Leland at the ball. A Leland and Yama, Chimwanjin, General Sabi, you are. A Sabi Piachin, Chimwame, Ame. A Sidu, the Alpibu and Drap, Tamau, and Pelagian Luad. Every Pelagian, the original Sabi, Ame. So I don't to suit down y'all, so let the ball to be over, no? So now I'm going to lie to you. Bongji don't move to a papi at the king. But I don't want to know the guru. So now I'm going to say, see the narrow up here. A loon jimazwa, a loon low seed or jow. Jesus de mare. For the guru of Chenogo, sit to yet to appear. Down every met the guru of Chibare. Piayama, bounder up who be met the guru of Chibare. Nidwajin yama, Wamiao Chin will be met the guru of Chibare. Nyong Ejin yama, Chimwanjin will be met the guru of Chibare. Nijiwama, Dinasati Yazuma. Bone or tin shazime, slapazime, fan shin jin assign it, the guru of Chibare. Guru Shimpia, Jaku Tema, Guru di, Chinogo, the go a jizong, Galama, Tado Jow,
ကျေးဇူးတင်ပါတယ်ကြီးမားတဲ့အောင်ပွဲဟာကြီးမားတဲ့ပြောင်းလဲခြင်းဟာကျွန်တော်ရဲ့အရှိမရှိသောကြောင့်ကျေးဇူးတင်ပါတယ်ကိုရောရဲ့မြစ်တာကိုရှင်းမွားပါတယ်သခင်ယေရှုနာမတော်မြတ်၌ဆုတောင်းပါတယ်အာမင်အာမင်